The Vista Luxury Residence ဟာလူချင်းမင်းတို့အတွက်အဆင်သင့်ဖြစ်နေပါပြီ။ရွှေတကောဖျားနီးဝင်တည်ရှိတဲ့ The Vista Luxury Residence ဟာဗဟန်းမြို့နယ်အနောက်ရွှေကုန်းတိုင်းလေလံဓမ္မစရီကျောက်ကလန်းတွေဂုံယူဝင့်ကျွားစွာဖြင့်တည်ဆောက်ပြီးစီးကလူချင်းမင်းတို့နဲ့မိတ်ဆက်ပေးနိုင်တော့မှာဖြစ်ပါတယ်။ The Vista Residence မှာရွှေတကောစီတီ Market Place ပြည်သူရှင်ပြည် International School များအထက်တန်းကျောင်းများနဲ့အနီးဆုံးတွင်တည်ရှိပါတယ်။ဒါ့အပြင်တကုံစင်တာ၊ Junction City, TTC,SSC နဲ့အာရှတော်ဝင်ဆေးရုံများတို့မိနစ်ပိုင်းအတွင်းလွဲကူလင်းမြန်စွာသွားလာနိုင်ပါတယ်။ The Vista Luxury Residence နေရာရဲ့ပတ်ဝန်းကျင်အားသာချက်များကတော့ဗုဒ္ဓဘာသာဝင်များအားလုံးရဲ့အထွတ်မြတ်ဂိုးဝင်ရာလေးစုတပ်ပုံရွှေတကုံဆေးရုံမြတ်အားလုံတော်ပြည့်24နာရီပတ်လုံးကြီးညိုဝဲပူဇော်နိုင်သောအနီးကပ်ဆုံးနေရာတွေတည်ရှိပါတယ်။ရန်ကုန်မြို့ရဲ့အချက်ချာကြသောစီကားရနေရာကောင်းမှာတီးသန့်စိတ်ငြိမ်စွာတည်ရှိခြင်းဟာလေVista ရဲ့ထူးခြားတဲ့အားသာချက်တစ်ခုဖြစ်ပါတယ်။ Barrier Gate တက်စင်ထားပြီး Cut Access Control System နဲ့ချိတ်ဆက်တက်စင်ထားသော Basement Car Parking နှစ်ထပ်ပါရှိပါတယ်။အခန်းလိုက်တဲ့ကိုယ်ပိုင် Car Parking တနေရာစီပါရှိသည့်အပြင်ဧည့်သည်များအတွက်လုံလောက်တဲ့ကားရနိုင်ရန်နေရာများရှိနေသည့်အားသာကောင်းမွန်သောအဆောက်အဦတစ်ခုဖြစ်ပါတယ်။ The Vista ဟာတလော်ရင်ကိုကားပါရှိပြီး6ထပ်အမြင့်ရှိတဲ့ Luxury Residence ဖြစ်ပါတယ်။လုံခြုံရေးအတွက်အဆောက်အဦရှုထောင့်ပေါင်းစုံတွေတက်ဆင်ထားသော CCTV များဖြင့်24နာရီစောင့်ကြည့်ထားပါတယ်။အခန်းဖွဲ့စည်းမှုတိုင်းတွင်တဘာဝအလင်းရောင်နဲ့လေဝင်လေထွက်ကောင်းမွန်စွာရရှိစေဖို့အထူးအလေးပေးဒီဇိုင်းရေးဆွဲထားပါတယ်။အခန်းတိုင်းတွင်အဲကွန်းများရေပူရေအေးဆက်များ Fully Decorated များဖြင့်အစစ်မြစ်ပြင်ဆင်မွမ်းမံဖွဲ့စည်းထားပါတယ်။The Vista Residence တွင်နေထိုင်ကြသူများအတွက် Rooftop တွင်အပန်းဖြေနေရာအဖြစ်ရည်ရွယ်ဖန်တီးပေးထားပါတယ်။ Rooftop တွင်ပဂိုဒါ View နဲ့ City View များအားကြည့်ရှုခံစားရင်းရေကူးအနားယူနိုင်တဲ့ရေကူးကန်၊ဂျင်ကန်၊ Garden ၊ Barbecue Area နဲ့ခလေးကစားခွင့်များထည့်သွင်းဖန်တီးပေးထားပါတယ်။ဒါကြောင့် The Vista Residence ရဲ့ Rooftop တွင်မိမိအလိုရှိရာကျန်းမာရေးလုပ်ငန်းများလုပ်ဆောင်ရင်းလေးဘက်မြင်ရှုခင်းများကိုမျှော်ငေးခံစားနိုင်ပါတယ်။အစလာမြေကောင်းများနဲ့ယုံကြည်မှုများစွာရရှိထားတဲ့တကောင်ဘောကံမီလီမီတာရဲ့အထူးလက်ရာတစ်ခုဖြစ်တဲ့ The Vista Luxury Residence ဟာလူကြီးမင်းတို့ရဲ့ပြည်ပြည့်စုံသောဘဝနေထိုင်မှုအတွက်အဆင်သင့်ဖြစ်နေပါပြီ The Vista Luxury Residence